အဲ့တော့ယောဂိတုဇဉ်တော့လူ့ဘဝလူချမ်းသာလူ့ဘဝရရင်ချမ်းသာမယ်တော့ရှေ့ကလူ့ဘဝနောက်ကချမ်းသာမယ်တော့ဒီလိုမြင်တာဟုတ်ရဲ့ဝိဇ္ဇာဖုံးနေတော့မရှိပါဘူးလူ့ဘဝရင်ချမ်းသာမယ်ဆိုပြီးတော့အတိတ်တော့မသိမှုဥစည်းပြီးတော့တဏှာကတောင်းလိုက်တော့အခုလက်တွေ့ကြကြလူ့ဘဝမရဘူးလားရပါဘူးဗျာဘယ်မလဲလူချမ်းသာရပါဘူးဗျာရှာလို့ရသလားရပါဘူးဗျာစုတောင်းလွဲတာပါလွဲတာရဲ့ရပါဘူး
mie ji ji bwa bo de lu bie su taung na mie ji ji bwa bo ya te twa de pogo ri ji bo naw song be the yak mie ji ya kaung kin ji au twin au ni ba se a chain yak ga jauk se ya ba le kan ga swae lo ma lwe pong twi te ya mye sin ye dukkha twi de kaung kin ma be te de no ye de ma be te hlain kaung twin de ma be te naw song no mie ji de yak da